mian eh ujo eh ajing ni eh oh what the boja cha eh bo li so mi ko rai ne the boja ba de tan flow le ya so aku atan le ji ya so lo li elo pi yo ko ta chin ye tu le phit da chang elo ji khe sa ka long ni ne lai phat de ha myo le ya aku a elo che pyo ha myo le shi yo a mai da bo li okay ကိုနေဝင်တော်မြည်ဥကြောင့်အင်းအဲအိုက်ကျင်လေးနေဟိုဘောသဘောကျကြရယ်ဗောလीဆိုမိကိုရိုင်းနဲ့သဘောကျပါတယ်ပြီးတော့ကိုနေဝင်ရဲ့ဒီအိုက်ကျင်ငောက်တဲ့ဟာကြတကယ်ဟို natural scent နေဗောလीအဲ့ဒါမျိုးမိသဘောကျရယ်သူလောက်လောက်ဝါးအိုက်ကျင်လေးတွေကမိုက်တယ်ကိုကြီးကလည်း experience ပို့ပြီးတော့ဒါတခါနဲ့တခါမျိုးလိုအကုန်လုံးကတူတူပါပဲတရုတ်ဆောင်တွေကဟိုပို့ပို့ပြီးတော့ကားကြိုက်များလာလို့ရှင်ကိုလောက်ဝါးမိုက်ကျင်လေးပို့ပြီးတော့စဉ်းစားတတ်လာပို့ပြီးတော့သိလာဗောလीကကိုရိုင်းအဲ့လိုဟုတ်နေကိုတို့ခံစားโอเคတူရပြီးတော့အတန် flow လေးရဆိုအကူကအတန်လေးကြီးရဆိုတော့လေအဲ့လိုပြီးတော့လောက်တဲ့အမူအရာလေးဟိုတရုပ်ဆောင်ချက်လေးတွေကမိုက်တယ်ကောင်းပါတယ်ဒီလိုမျိုးနင်းနီးကကစကားပြောလို့ရတော့မှပန်းနူတယောက်ပဲရှိတာအဖြူတယ်ကြီးဘလို့ရှက်မှတော့မသိဘူးရေးသားဖြစ်ပြီးဘလောက်ကြာရင်ဖတ်လို့ရတယ်အဒီအကူနဲ့ကြတော့ဟိုဒီခေါက်ပြောလို့ပေါ့ရင်းနှီးပိသားဖြစ်တော့အများကြီးညှိစရာမလိုဟိုအပြည်ဒီတဘာဝဒီအပြင်မှာဒီဟုတ်ပါတော့ပြောနေစကားစကားလုံးမျိုးလေးပေါ့တချို့စကားလုံးတွေကြာကိုကတချင်းရဲ့သူလည်းဖြစ်တာကြောင့်အဲ့လိုဒီခေတ်စကားလုံးလေးနဲ့လိုက်ဖက်တဲ့ဟာမျိုးလေးရာကိုကအဲ့လိုထည့်ပြောတာမျိုးလေးရှိရဲ့အဲ့တော့ပို့ပြီးတော့ဒါမိုက်တာပေါ့ဟုတ်ကဲ့ဟုတ်စကားလုံးလေးဆိုရင်ကြွယ်တာပေါ့လေတိတာပေါ့အဲ့တော့အဲ့လိုမျိုးဒီ dialogue တွေဆိုလို့ရှိရင်ပို့ပြီးတော့ဟိုဒီ dialogue လေးမှာဘာလေးပြောအောင်လေးသူစဉ်းစားလို့ရတာပေါ့အဲ့ပြီးတော့ဒီ acting skill မှာဆိုလို့ရှိရင်လည်းကိုကအရင်တည်းကဒီတရုပ်ဆောင်မှာဝါသနာပါပီတာသူဆိုတော့အများကြီးဒီထူးထူးပြောချင်အောင်မလို့ပါဘူးဒါပရိသတ်တွေကဒါကိုနေဝင်ရဲ့ဒီ trailer မှာကြည့်တဲ့ရလဲအဲသိပြီတာပါဟုတ်ကဲ့ကိုနေဝင်ကအချင်းနေပါလိမ့်ခဲ့အဲ့လိုလုံးလိုက်ရတော့မရှိသေးဘူးခုမှအတွေးရပါအဲအဲ့လိုယူတော့မရှိသေးပါဘူးဒါကိုကိုတိုင်းတော့အဲ့လိုတခြင်းလေးတွေအဲ့လိုလေးထွက်ဖြစ်တာတော့ရှိရဒါပေမဲ့ကိုယူတခါမှအဲ့တခြင်းကိစ္စနဲ့ပတ်သက်ပြီးတော့မပြောပြဘူးဟုတ်ကိုင်းနဲ့မချောနဲ့ကလည်းအရန်ကိုတာလိုက်ဖက်ညီရတောင်တဲ့ကြောက်ကလည်းအမေက support လုပ်ပေးတယ်ဒီတော့တောင်တဲ့ကြောက်လည်းအရန်ချစ်တာတွေ့ရတယ်အဲကိုကြီးတို့အချစ်ကဘလောက်ဒါနှစ်တည်ကြကြပေါ့လीမပြောင်းလဲပဲနဲ့အခုမှချစ်သူခိစားလိုမျိုးလေးပဲဆိုတော့အရန်သဘောကျဖို့ကောင်းတယ်ဆိုတော့အရန်အကြမ်းမိပါတယ်လေအလိုတိုက်မျိုးလဲဆိုကိုကိုအရန်ချစ်တဲ့သူမျိုးပေါ့အဲ့လိုမျိုးဟိုဘလောက်နှစ်ကြကြကိုတမိုးချမ်းပြီးတော့အဲ့လိုချစ်မဲ့သူမျိုးကိုသဘောကျပါတယ်မင်းကလေးကတော့အဲ့လိုမျိုး romance ဖြစ်တာကြိုက်တယ်သူတို့အဲ့လိုမျိုး surprise လုပ်ပေးရ romance အဲ့လိုမျိုး romantic center လေးသဘောကျတယ်ဒါပေမဲ့လည်းယောက်ျားလေးတိုင်းကတော့လည်းဘယ်လုပ်ပေးနိုင်မလဲเนาะအဲသူကိုယ့်အချင်းနေနဲ့ကိုသူ့အချင်းနေနဲ့သူဆိုတော့ဒါပေမဲ့လည်းဟိုအမြဲတမ်း surprise ကြီးလုပ်ပေးနေမှာမဟုတ်ပါဘူးအမြဲတမ်းကိုဟိုဟိုနေ့ရက်တိုင်းမှာပေါ့တံမိုးထားပြီးဂယူးဆိုင်ပြီးတော့ချစ်နေရတယ်ဒါromantic ဖြစ်တဲ့နေ့ရက်တွေပဲပေါ့လေအနေနဲ့ဟိုအမြဲတမ်းဟိုလိုပွဲလေးလုပ်မှ surprise အကြီးမှတော့မဟုတ်ပါဘူးပြီးတော့ဒါပေမဲ့ယောက်ျားလေးတွေမှာလည်းရှားတော့ရှားပါရဲ့ဟိုယောက်ျားလေးတိုင်းကအဲ့လိုတချို့ကြတော့ပြောရလေအဲ့လိုမျိုးထုတ်မပြတတ်ဘူးချစ်တာတို့ပါရဲအဲ့လိုမျိုးကြတော့လည်းကိုချစ်လို့ရှိရင်တော့ချစ်တာလေးကိုပြောပြမှတစ်ဖက်လိုကလည်းနားလည်မှာပေါ့လေအဲ့လိုလေးတော့စဉ်းစားမိရဲ့အဲ့လိုချစ်တာကိုချစ်ချောင်းပြဖို့တော့လိုအပ်တင်တာပဲအဲအဲ့လိုကတော့ရင်းခေါင်းလို့ fan တွေရောအများကြီးပါပဲချစ်တဲ့သူရများတာတူတော့တူတော့တမျိုးပေါ့မတူဘူးပေါ့လေဒါတော့ရှိမှာပေါ့နော်ဟုတ်တယ်မလားဦးဝင်နေရှေ့ကကောင်းပါတဲ့အချိန်ရတယ်ချစ်ကြပါရဲ့အားလုံးကဘလို့အားနဲ့ဆက်ရှေ့ကောင်းလုံးကောင်းပါအဆင်ပြေပါအားမလည်းကောင်းပါအားလုံးကောင်းပါမဟုတ်ပါဘူးအဲ့လိုလေဒီလိုပါပဲဟောက်အခြေရတော့ထွတ်ထွတ်ပြောကြတာမရှိပါဘူးဟုတ်ဟုတ်2024မှာအလုပ်တင်နေပဲဖြတ်တမ်းမှာ2025လည်းအလုပ်တင်နေမှာ26လည်းဒီလိုပါပဲအကျူပြောတာအကျူကထူးခြားနေမှာဘူးဘာလို့လဲအဲ့ဒါပဲပြောရလို့မလုပ်ဘူးမပြောဝေးလို့အချိန်ကြီးမှာတော့ယူကြတော့ထားပါထားပါကိုယ့်ရဲ့ target ကပဲဒီလောက်ပဲအဲလိုရောလိုသေးတယ်ထင်တာပဲအတက်ကနည်းနည်းအဲ့မော့အဲ့နောင်ပြုတ်မဲ့အသက်ရွယ်တောင်ကြမှာပဲပြောပြချင်တာအဓိကတော့အချစ်ပါပဲကိုတိုင်ချစ်တဲ့သူမျိုးပြီးတော့ကိုယ်လည်းအမြဲတမ်း support လုပ်ပြီးတော့အပေးရဲ့သူမျိုးပေါ့နော်ကိုဘာလို့လောက်အကောင်းမြင်တဲ့သူမျိုးပေါ့ကိုစိုးနေစိုးတာလုပ်နေတောင်ကောင်းတာပဲမြင်နေအဲ့လိုလူမျိုးပဲကြိုက်ပါဟုတ်တယ်လीနော်အဲ့မှာအဆင်ပြေပါလေကိုဟုတ်ရှာရှာခိုင်းနေတယ်အဲ့ဒါပဲယူမယ်အဲ့လိုမျိုးလေးပဲဒါမှရှာမဲ့တစ်ခုရှိရောက်လာတယ်အဲ့ဆိုတော့ချစ်မှာပေါ့ဟုတ်တယ်လीနော်